ပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ exterior night lightning ချိန်ကြီးလေးပဲဖြစ်ပါတယ်ကျွန်တော်တို့မနေ့ကသုံးခဲ့တဲ့ပေါ့setting night မှသွားမယ်အဲ့တော့ကျွန်တော်တို့ကnight ဖြစ်တဲ့အတွက်ကြောင့် interior night lightning ချိန်ကြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော် environment မှောင်ချပါမယ်အဲ့တော့ကျွန်တော်တို့နေကိုလုံးဝမသုံးပါဘူးပြီးတော့ down line နဲ့ဒီ environment တခြားတဲ့ color လေးပဲနည်းနည်း main ချလိုက်မယ်เนาะလုံးဝသူ့ကိုတခြားလဲလုံးဝမသုံးဘူးဒါကတနည်းပါဒီဗီဒီယိုရဲ့နောက်ဆုံးလေးမှာတော့ကျွန်တော် light တွေရဲ့ဒီပတ်သက်ဆက်နွယ်ပုံလို့တင်ထားပါတယ်အဲ့ဒါကိုသွားကြည့်ပေးမယ်ဆိုရင်တော့ light တွေဘယ်လိုအသုံးပြုလဲပေါ့သူတို့ရဲ့လုပ်ပုံကိုင်ပုံသိပြီဆိုရင်ကျွန်တော်တို့ sun ကိုပဲအသုံးပြုပြီးတော့လဲဒီ night light တဲ့နေကိုချိန်လို့ရတယ်ဒုံးကြီးတစ်ခုတည်းနဲ့လည်းချိန်လို့ရတယ်ကျွန်တော်တို့အဆင်ပြေလို့ချိန်လို့ရပါတယ်ဒါပေမဲ့ဒီဗီဒီယိုမှာတော့နည်းနည်းလေးရှင်းစေခြင်းတဲ့အတွက်ကြောင့်ဒုံးနဲ့ဒီကျွန်တော် environment background ကိုပဲအသုံးပြုပါမယ်ကျွန်တော်တို့ preview တွေပဲကြည့်မှဖြစ်တဲ့အတွက်အကုန်လုံး interactive progressive တွေကျွန်တော်သုံးနေကြအတိုင်းပဲဖွင့်ပါတယ်ဒါတွေကတော့ကိုကြိုက်တဲ့ setting လုပ်လို့ရပါတယ်เนาะပြီးတော့ကျွန်တော်14ပဲထားမယ်အရင်ဆုံးကျွန်တော် setting တွေချိန်မှဖြစ်တဲ့အတွက်ကြောင့်မနေ့က day ချိန်မိတာဖြစ်လို့ setting တွေကနေပြောင်းနေတယ်အစားဆုံးပြန်အသစ်လုပ်ပါမယ်အဲ့တော့ material overlay လေးဖွင့်မှုကြံခဲ့လို့ပါเนาะ material overlay မဖွင့်တဲ့အခါကျနည်းနည်းလေးလှုပ်ရှားတာတိတ်ပြီးတော့အဆင်မပြေဘူး material overlay လေးဖွင့်ပါမယ်ပြီးကျွန်တော် far ပိတ်ပါတယ်เนาะအဲ့တော့သူကဒီမှာ dome light တွေပိုင်းနဲ့ကျွန်တော်ပထမသုံးခဲ့တဲ့ setting တွေဖြစ်နေလို့အဆင်မပြေဘူးပေါ့အစဆုံးပြန်လုပ်ပါမယ်အဲ့ပထမဆုံးအနေနဲ့ဘာလုပ်ရမလဲဆိုရင်ကျွန်တော်တို့stop လုပ်လိုက်မယ်ပြီးရင် setting ထဲမှာပေါ့ကျွန်တော် environment ရဲ့ background မှာတခြားလည်း click ဖြုတ်ပေးထားပါတခြားတော့အသုံးမပြုပါဘူးအဲ့ဒီကောင်ကဘာလဲဆို industry တူတူပါပဲအဲ့တော့ environment ရဲ့ background ကျွန်တော်တို့အယောင်ပြောင်းမယ်အဲ့ဒီရောင်လေးကဘယ်နာလဲဆိုတော့ကျွန်တော်တို့ညာပိုင်းကတော့အမှောင်ပါမှောင်ဆိုညာလဲကောင်းကင်အမှောင်အပြာဘက်ကိုရောက်တဲ့အမှောင်လေးဆိုဒီလိုပါနော်ဒီနားလေးလောက်ပေါ့ဟိုကြိုက်တယ်ဆိုဒီနားလေးလောက်လေးယူလို့ရတယ်ကျွန်တော်ကယူရဆိုတော့เนาะကျွန်တော်ဒီ color ကို copy ကူးလိုက်ပါ copy ကူးပြီးတော့ကျွန်တော် dome light ရဲ့ color ထဲမှာသွား paste ချလိုက်ပါ paste ချတော့ညာလဲ तू ကအလုံးမလုပ်သေးပါဘူးဘာလို့ဆိုဒီ texture လေးကို click ပေးနေတော့အဲ့တော့ဒီ texture ကိုဖြုတ်လိုက်ပါအဲ့တော့ तू ဒီ color တိုင်းအလုံးလုပ်သွားပါပြီเนาะအဲ့လိုလုပ်ပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ runner လေးပြန်ချကြည့်အောင်ပြီးရင်တတိလောက်ထားကြည့်အယောင်လေးကလုံးဝရေးတိတိလေးပဲမြင်ရတယ်ကျွန်တော်နည်းနည်းလေးပို့ကျင်နေဆိုရင်ဒီ color လေးနည်းနည်းလေးတိုးလိုက်လို့ရတယ်အနောက်နဲ့တော့သွားပြီးတော့ညီမာတော့မဟုတ်ဘူးဒါပေမဲ့တိုးလိုက်လို့ရပါတယ်ဒီနောက်ရေးတိတိလေးမြင်ရပြီအဲ့လောက်ဆိုအဆင်ပြေပြီကျွန်တော်ဒီကောင်မှာထပ်လင်းကျင်နေပါလေဆိုကျွန်တော် exposure ထဲမှာပေါ့12တို့10တို့ဘာလို့ထားရင်တော့လင်းတယ်ဒါပေမဲ့မထားဘူး73လောက်ပဲထားမယ်နော်73လောက်ထားပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်အခန်းမီးတွေဖွင့်ရမယ်လေညာဘက်အခန်းမီးတွေဖွင့်တာဘာညာနေသူ့ပတ်တာအခန်းလင်းသွားလိမ့်အဲ့ကျွန်တော် file လေးတစ်ခုပြောင်းလိုက်ပါမယ်အခန်းမီးကိုကျွန်တော်လောက်ထားတဲ့ file လေးပါအဲ့ light တွေထည့်ခဲ့တဲ့ file လေးတစ်ချက်ဖွင့်ကြည့်အောင်အကုန်လုံးများသောအားဖြင့်တော့ကျွန်တော် rectangle တွေပဲသုံးထားပါတယ် rectangle တွေကိုနည်းနည်းဒီ directionally တွေသူ value နဲ့သူပေါ့သူ value နဲ့သူကကျွန်တော်နောက်မှပြောပြမယ်အဲ့ကျွန်တော်ဒီထဲမှာတော့ဗာလဲဆိုတော့ sunlight လေးပါအသုံးပြုခဲ့တယ်အသုံးပြုလို့ရတယ်ပထမကျွန်တော်ပြသလိုပဲဒီကောင်တွေပိုင်းနဲ့ဒီကောင်လည်းတရား industry ပဲဖြစ်ဖြစ်20ပဲဖြစ်ဖြစ်ထားခဲ့လို့ရတယ်နောက်ပိုင်းသုံးတက်တဲ့အခါကျရင်တော့အဆင်ပြေတယ်ကျွန်တော်ပထမပြောခဲ့တဲ့အတိုင်းလေးပဲတွဲသုံးလဲဘာမှမဖြစ်ဘူးကိစ္စမရှိပါဘူးအဲ့တော့ကျွန်တော်ဒီ runner element တွေခဏဖြတ်ထုတ်လိုက်ပါမယ်ပြီးတော့ကျွန်တော် light တွေဘယ်နေရာမှာဘယ်လိုဆင်းခဲ့လဲသွားကြည့်ကြအောင် file လေးပိတ်ထားပေးပါကျွန်တော် interactive ပါကြီးကြည့်တဲ့အခါကျရင်အဆင်ပြေအောင်လို့ပြီးရင် material overlay ဖွင့်ပေးပါ lighting တွေမှာကအကုန်မြင်ရပါတယ်အဲ့တော့ပြီးသွားပြီဆိုရင်ကျွန်တော် floor တွေ wall တွေအကုန်ပိတ်လိုက်ပါမယ် floor shape ပြန်ဖွင့်ကြည့်မယ်ကျွန်တော်ဒီနားလေးမှာဒီမှာနော် light လေးတစ်ခုထားခဲ့တယ်အဲ့ light နဲ့ဒီမှာထားခဲ့တဲ့ဒီ light အတူတူပဲပြီးရင်ဒီပေါ်မှာ light rectangle light တစ်ခုဖန်တီးပြီးတော့လုပ်လိုက်လို့ရတယ်ဒါလေးကတော့ scale ကိုဒီလိုမျိုးလေးတေးကျင်နေဆိုရင်တော့ဒီအလဲကနေပြန်လုပ်လို့ရတယ်เนาะဒါလေးပြီးသွားရင်
ကျွန်တော် floor ပါ floor မှာဒီမျက်ပင်လေးရှိမဲ့နေရာလဲထားပေးခဲ့တယ်အဲ့သူတို့လေဒီလိုဒီမျက်နှာပြင်နေပေါ့အရင်ကတ်မနေပါနည်းနည်းလေးအပေါ်တင်ပေးပါအပေါ်တင်တာပိုကောင်းပါလေ sorry light တွေကိုပြောတာပါနော်ဒီမျက်နှာပြင်ပြောမှာဒီ rectangle light တွေအပေါ်တင်ပေးဘာလို့ဆိုအဲ့လိုအရင်ကတ်နေတဲ့အခါကျရင်ချို့ error ဖြစ်သွားပြီးတော့ဒီမလင်းတာတွေဖြစ်တတ်တယ်ဒါကြောင့်ပါပြီးတော့ကျွန်တော်တို့ roof floor နဲ့ wall ခဏပိတ်လိုက် roof မှာလည်းအတိုင်းမှာဒီမှာကျွန်တော် down လေးတွေထားပေးခဲ့တယ်ဒီနေရာတွေမှာ light လို့လိုက်ပြီးဒီနှစ်ခုပေါ့ copy ကူးပြီးတော့ပြန်လုပ်လိုက်မယ်ဆိုတော့ setting တစ်ခုတည်းကြာဒီကောင်လေးဆိုလဲအဲ့လိုပဲကူးပြီးတော့ setting တစ်ခုတည်းကြာအောင်လုပ်လို့ရတယ်အဲ့ကျွန်တော်တို့ light တွေဒီမှာအများကြီးတစ်ခုနှစ်ခုเนาะ rectangle 3 4 5 6 8 90 17ခုထပ်ပို့မယ်ထင်တယ်17ခုထပ်ပို့တော့ကျွန်တော် rectangle light 4 5 6ခုပဲရှိတယ်เนาะအဲ့တော့ဥပမာပေါ့ကျွန်တော်ဒီနှစ်ခုတော့ setting အတူတူထားခြင်းနေဆိုရင်ဒီကောင်တစ်ခု create လုပ်လိုက်တယ် copy ကူးပြီးဒီကောင်သွားထည့်လိုက်ဒါဆိုရင် setting နှစ်ခုတူပါပြီအဲဒီကောင်တော့နောက်တစ်ယောင်ပြောင်းခြင်းနေဆိုပါစို့ဒီကောင်လေးလည်းတစ်ခု create လုပ်လိုက်တယ်ဒီနှစ်ခုပြောရဆိုတော့ rectangle light အားလုံးစုပေါင်းမှဒီမှာကတော့တွေ့တာတော့၄ခုပဲဒါပေမဲ့ setting က2ခုပဲရှိပါတယ်အဲ့လိုမျိုးတွေပွားပြီးသုံးပြီးတော့ rectangle တွေကိုလည်းကျွန်တော် setting နည်းအောင်လုပ်လို့ရပါတယ်အဲ့တော့အကုန်လုံးကိုကျွန်တော်ဘာလုပ်ခဲ့လဲဆိုတော့ဒီ floor တွေ cabinet တွေက cabinet ဆိုတာဒီနားလေးဟာပါဒီကောင်းနေပါအဲ့ဒီ setting နဲ့အားလုံးအကုန်တရားထားခဲ့တယ် color တွေလည်းအကုန် white လုပ်ခဲ့တယ်ဘာမှပြောင်းလဲခြင်းမရှိဘူးပြီးရင် rectangle light 1တွေပါတွေက directionally 0.4 တို့ 0.6 တို့ထားပေးခဲ့ဒါတော့ကို interactive runner လေးချကြည့်လိုက်ပေါ့เนาะကျွန်တော် interactive runner လေးချကြည့်လိုက်ပြီးတော့တစ်ချက်ချကြည့်လိုက်ပါမယ်เนาะဒီမှာပါ interactive runner လေးချကြည့်လိုက်ပြီးတော့ဥပမာပေါ့ rectangle light 1လေးဖွင့်ကြည့်မယ်ဆိုပါစို့တော့ဒီနားမှာအဲ့တော့ directionally ကအရှိမပြောခဲ့သလိုပဲ 0.8 တို့ဘာလို့များလေဟိုဘက်နဲ့ဒီဘက်ကိုဒီအလင်းပြန့်နှံ့မှုပေါ့အလင်းဘေးနောက်ပြန့်နှံ့မှုနည်းပြီးတော့ directionally တိုင်းဖြစ်လေဒီဘက်ကအလင်းဒီဘက်ကိုသွားပြန်တယ်ဒီဘက်ကအလင်းဒီဘက်ကိုသွားပြန်တယ်အဲ့တော့အလင်းမှာတော်တော်ကြီးဖြူဖွေးတဲ့ style ဖြစ်တယ်အဲ့တော့ကိုလိုချင်တဲ့ value လေးကိုတော့ကျွန်တော်တို့ဒီ interactive ကြည့်ပြီးတော့ညှိခဲ့ပေးပါတော့တခြားနေရာတွေမှာလည်းအဲ့လိုမျိုး light ညှိပြီးလို့ရပါတယ် stop လုပ်လိုက်ပါမယ်ပြီးရင်ဒီ light တွေပေါ့ဒီ lamp တွေဒီ lamp နှစ်ခုပဲရှိတယ်အဲ့ lamp နှစ်ခုကိုတော့ကျွန်တော်ဗာလဲထားတယ်သူတို့လည်း100ပဲထားခဲ့တယ်အဖြူရောင်နဲ့100ပဲထားတယ်ဒီကောင်ကတော့100ထားလို့အရင်များလို့40လောက်ပဲထားခဲ့တယ်ဒါပေမဲ့ကိစ္စမရှိဘူးအားလုံးပြီးပြန်ပြင်လို့ရတာတခုရှိအဲ့ဒါကြောင့်ဘာကာလာမှမပြင်နဲ့ဘာအယောင်မှပြင်စရာမလိုပါဘူးเนาะပြီးသွားပြီဆိုရင်ကျွန်တော်တို့ light တွေကြိုက်တယ်ကျွန်တော်ဒီ light တွေနေချိန်လို့ပြီးပြီဆိုဘာလုပ်လိုက်မလဲဆိုရင်ကျွန်တော်တို့ sorry ဒီ runner element နဲ့မှာ line mist ထည့်လိုက်ပါ line mist ဒီမှာပါနော် line mist ထည့်လိုက်ပါ line mist ထည့်ပြီးတော့ကျွန်တော် individual light ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဒီ light တစ်ခုချင်းစီ setting ဝင်မှာအဲ့ line mist ရဲ့သဘောတရားကျွန်တော်နောက်ဆုံး runner final runner ချပြီးတာတော့မှဒီအလင်းတွေရော intensity ရဲ့ဒီအလင်းတွေရဲ့ intensity ရော color ရောပြောင်းလဲလို့ရတယ် runner element နဲ့မှာ line mist ထည့်ထားခဲ့မယ်ဆိုရင်ပေါ့အားကြောင့်ကျွန်တော်တို့အကုန်လုံးအဖြူလေးပဲ setting ထားခဲ့တယ် intensity လည်းတရားလေးပဲထားခဲ့တယ်သူကနည်းနည်းမြင့်နောက်ဆုံးမှပြင်မယ်ဆိုတဲ့သဘောတရားကြောင့်အဲ့တော့ line mist မှာ individual light ကအခုကျွန်တော်တို့ဒီမှာ light မှာ rectangle light မှာ4 5 6ခုပဲရှိတယ်ဒါပေမဲ့ကျွန်တော်တကယ်ဒီအပြင်မှာက6ခုမကဘူး rectangle light ဒီမှာဆိုတစ်ခုဒီနားမှာတော့တစ်ခုနှစ်ခုသုံးခုလေးခုငါးခု6ခု8 9 10 11 12 13 14တွေပါဖြစ်နေဆိုတော့ကျွန်တော်6ထပ်များတယ် rectangle light ဒီပြင်ပမှာအဲကြောင့် line mist ကို individual light လုပ်မယ်ဆိုဒီလိုမျိုး setting တွေပဲ6ခုလုံးတော့ထွက်တယ် sorry ဒီပြင်ပမှာရှိတဲ့14ခုဆို14ခု15ခု15ခုလုံး rectangle light setting တွေထွက်တယ်ဒါပေမဲ့တစ်ခုချင်းစီ light ပြင်လို့ရတယ်ဒါပေမဲ့ group instant ကကျွန်တော်တို့ဒီမှာရှိတဲ့ light setting တိုင်းမှာဆိုထွက်တယ်အဲကျွန်တော်ကတော့ group instant ကိုကြိုက်တာများတယ် group instant နဲ့လောက်တာများတဲ့အတွက်ကျွန်တော် group instant ပဲထားတယ်အဲကျွန်တော်တို့ဒီ intensity တွေဘာတွေရော exposure တွေ exposure တွေဘာတွေချိန်လို့ပြီးပြီဒါတွေအကုန်လုံးလုပ်လို့ပြီးပြီကို directionally တွေဘာတွေလုပ်လို့ပြီးပြီဆိုပြီးသွားပြီဆိုကျွန်တော် final runner ချလိုက်ပါ CPU နဲ့ပြောင်းပြီး runner ချလို့ရပါ
ကိုကြိုက်တဲ့ resolution ရွေးလိုက်ပါပြီး material override ပိတ်ဖို့မမေ့ပါနဲ့ပြီးရင်ကျွန်တော်လုပ်ခဲ့တဲ့ file တွေပါပိတ်ဖို့မမေ့ပါနဲ့ပြီးတော့ဆို runner ID တွေမှာတခြားလိုအပ်တဲ့ runner ID တွေပါတယ်လိုက်တနေပါယူရပါပြီးတော့ဒီ noise တွေအကုန်ဖွင့်ပေးခဲ့ပါဒီ reflection တို့ global illumination တို့ပေါ့နော် ambient occlusion ကတော့မဖွင့်လည်းရတယ်ဒါရဲ့ဘာလဲဆိုကျွန်တော် runner element ကြမှာအသေးစိတ်ထပ်ပြောပေးပါမယ်ပြီးတော့ global illumination တွေဒါတွေအကုန်လုံးကိုထည့်တဲ့ဟာတွေအကုန်လုံးဒီ noise ဖွင့်ပေးခဲ့ပါဘာလို့လဲဆိုနောက်ဆုံး light mix မှာက light တွေနဲ့ပါချိန်တဲ့ခါကျ pixel လေးတွေနည်းနည်းလေးရွေ့လှုပ်ရှားတယ်အဲ့ဒါကြောင့်ကျွန်တော်ဒီမှာဒီ noise ဖွင့်ခဲ့မှနောက်ပိုင်းပြန်ပြင်တဲ့အချိန်မှာ result ကောင်းတာကိုရမှာပါအဲ့ကျွန်တော်က runner ချပြီးသားဆိုတော့ frame buffer ဖွင့်လိုက်ပါမယ်နော်ကျွန်တော်ကဒီမှာ runner လေးချပြီးသားဆိုတော့ဒါလေးကိုကျွန်တော်ပြန်ပြင်မယ်နော်ဒါကျွန်တော် runner ချပြီးတဲ့အချိန်လေးပါအဲ့မှာကျွန်တော် so line mix ထဲမှာ all ကိုခဏပိတ်လိုက်ပါဒီမှာနည်းနည်းလှုပ်တင်လှုပ်နေတယ်နည်းနည်းလှုပ်တင်လှုပ်ပြီးတော့အခုပြီးသွားပြီပေါ့ဒါဆိုပြီးတဲ့အချိန်လေးပေါ့ဒီလိုမှာလှုပ်တင်လေးမရှိရင်ကျွန်တော်ပြီးသွားတဲ့အချိန်ပြီးရင်ကျွန်တော်တို့ rectangle light ကဘယ်နာမှမသိဘူးဘာမှမသိဘူးလဲ rectangle light 1ပဲထားခဲ့တယ်ဒါကြောင့် clip ဖွင့်လိုက်ပါဒါဆိုသူလင်းပါပြီဒီမှာနော်အဲ့တော့သူ့ကို color လေး change ကျင်နေဆိုတော့ကျွန်တော်1 back သွားနော်ဒီမှာ1 back ဖြစ်သွားပြီကျွန်တော်တခြားကြိုက်တဲ့အယောင်တွေပါအကုန် change လို့ရပါတယ်ပြီး okay နှိပ်လိုက်ပါ intensity တင်ကျင်တယ်ဆိုပါဆိုသူကတော့1ကနေပဲစရှိတယ်ကျွန်တော်က100ထားခဲ့တော့ညာလဲ1ကပဲစရှိဘာမှဖြစ်ဘူးကျွန်တော်တင်တဲ့ value ရသူကစတင်ပေးမှာပဲဒီ 1.6 တို့ပါတင်လို့ရတယ်ကိုအဆင်ပြေအောင်လုပ်ခဲ့လို့ရပါတယ်အဲ့တော့ဒါလေးတွေကျွန်တော်ပြင်လိုက်ပါအောင်အဲ့တော့ကျွန်တော်ဒီမှာ light တွေပါပြင်ဆင်လို့ပြီးသွားပါပြီเนาะအရောင်တွေလည်းပြင်ပြီးသွားပါပြီအဲ့တော့ကျွန်တော်တို့ဒီနိုင်မှာ highlight တွေ banner တွေပါပြီးတော့ကျွန်တော် exposure လေးနည်းနည်းသုံးပါမယ် exposure မှာ highlight band ချလိုက်ပါပြီးရင် exposure လေးနည်းနည်းလေးတင်မယ်ဒီနားလေးတွေဟိုဟာဖြစ်နေလို့ပါ highlight ရမ်းများပါရရ short ချလိုက်မယ် 0.4 လောက်ပဲထားလိုက်ပြီး contrast လေးနည်းနည်းလေးတင်လိုက်ပါမယ် 0.1 နောက်ပြီးသွားပြီဆိုရင်ကျွန်တော်ဗာဆက်လုပ်မလဲဆိုရင် white balance ပါ white balance မှာကျွန်တော် temperature နည်းနည်းလေးညာပိုင်းဆိုတော့အေးတဲ့ဘက်ဆိုတော့ဒီဘက်လေးနည်းပို့တော့เนาะဒီဘက်ဆိုလုံးဝအပြာရောင်ဘက်တန်းသွားဒါပေမဲ့လုံးအနှဲငယ်လေးပါပဲရိုင်းမလို့ပါပြီးရင်တင်လေးနည်းနည်းလေးပပလေးပဲကထားလိုက်exposure နည်းတယ်လို့ထင်ထပ်တင်ပြီပါ 1.7 2.3 เนาะရပါပြီเนาะအဲ့တော့ကျွန်တော်တို့ဒီပုံစံနေပေါ့ဒီပုံစံကိုပြောင်းလဲလိုက်လို့ရပါပြီအဲ့တော့ကျွန်တော်တို့ပထမကဒီပုံကနေပဲကျွန်တော်ဒီပုံပြောင်းလဲလိုက်ပါတယ်အယောင်တွေပေါ့ကျွန်တော်တို့နောက်ပိုင်း post production ပိုင်းတင်တဲ့ခါကျမှသာလေခုနဟာတွေအသေးသေးပြန်ပြောပြပေးပါမယ်အဲ့တော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်